ဘုရားသာသနာနဲ့ယဟန်တန်ဃာရိပေါ်စောကားဖြစ်စီနေသူတွေကိုအစိုးရကရဲယူပေးပါဆိုပြီးဆန္ဒပြပွဲတစ်ခုကိုမြို့သားရေးတက်ကြွလှုပ်ရှားသူတွေလို့ဆိုရဲတန်ဃာတော်ဆေဘာခန့်ကပြုလုပ်ခဲ့ပါတယ်အော်တိုဘန်20ရက်နေ့ညနေပိုင်းကရွှေရကုန်ဖျားအရှိမမှုရှိဂျေတွန်ဖျားအရှိမှာပြုလုပ်ခဲ့တာဖြစ်ပြီးပရောဂျက်ကိုကိစ္စအပါအဝင်တယောက်ဆောင်ချစ်သူရဲ့ဖခင်ဦးဇော်ဝင်းရေးဆွဲခဲ့တ
ये यू सॉन्ग या पे बाल उधर ही नहीं आने यो टाउंस हो बारे प्राचा के कैसा बोले क्या ले तोंडा पे बाल उधर ही टाउंस हो लाई बारे तादना ये कुंजी या बाकी लोग ले रहे हैं मतलब बोल यार अभी इसी का सोगा रहा यो तीती ही ने अभी मिशी बाहु लो बोरा ठोक गए चिंगा लाई तो क्या तादना ये कुंजी Tisana Piawego, Mudai Losha Murima, Pawili Shire, Tangaro Miazune, Mudai Tajo Losha do Suduri, Yamase, Kan Laya, Wangera, Wutuyabare. Tisana Piawema, Yochim Yamai Han, Omya Tamaga, Janguye, the Bora, Tinaja Kuguba, Ted Twin Tinagabi, Project Gay, Pue Capia Mune, Padalo, Tadanae, Winnie Tanae, Tokian, Jagule, Wiban Dobare. Nangaro, Toyo, Nevi, Gok, Sosha, Mabuna, Lee. ပြတိစောကနေမှုများကိုတရားဥပဒေနဲ့အညီတရားဆွဲဆိုခြင်းများကိုခွင့်ပြုပေးရန်တောင်းဆိုသည်ပရောဂျက်ကိဖွဲ့ရဲ့ကပြဖြောပြမှုနဲ့ပတ်သက်ပြီးတာသနာရေးဝန်ကြီးဌာနအနေနဲ့ရေးယူဆောင်ရွက်ဖို့မရှိဘူးလို့ထုတ်ပြန်ထားပါတယ်ပရောဂျက်ကိဖွဲ့ရဲ့ပြုမှုဟာစေတနာကောင်းနဲ့ဆောင်ရွက်ခဲ့တဲ့ကိစ္စမှာအမှတ်တမဲ့မှာပါဝင်တာမို့တာသနာတော်ကိုစော်ကားတယ်လို့မတတ်မှတ်ကြောင်းပြည်ကနှစ
ဒီရဲ့ချက်ရှိရှိနဲ့ကျူးလွန်စော်ကားတာမျိုးမဟုတ်ဘူးသူတို့ရဲ့ချက်ကောင်းတဲ့ဆောင်ရွက်ရင်းကနေအမှတ်တမဲ့နင်းမိသွားတာပေါ့အဲ့ဒါကြောင့်မို့ဦးဇင်းတို့ဒီဗုဒ္ဓဘာသာမှာဆိုရင်အဲ့တော့ဆောင်ရွက်ချက်တစ်ခုကိုအပြည့်ရှိမရှိဆုံးဖြတ်တဲ့အခါမှာအဲ့ဒီရည်ရွယ်ချက်စေရနာကရေးကြည့်ဆုံးပါပဲအဲ့ဒါကြောင့်မို့ဦးဇင်းတို့ဖျားမြတ်စွာကစေရနာဟံဘိက္ခဝေကမ္မံဝါ
ဆောင်ရွက်မိသွားတာမျိုးဖြစ်လို့ဒါသာသနာတော်ကိုစောကားရမရောက်ပါဘူးမြို့သားရေးတက်ကြွလှူရှားသူဆိုသူတန်ဃာတွေနဲ့လူပုဂ္ဂိုလ်တွေဟာဒီကနေ့ဆန္ဒပြခဲ့တဲ့ကိစ္စတွေနဲ့ပတ်သက်လို့ရင်ကတရားစွဲဆိုမှုတွေပြုလုပ်ခဲ့ပြီမဲ့ပတ်လက်ခံခဲ့ရတယ်လို့ပြီးခဲ့တဲ့ရက်ပိုင်းတွေကလည်းအလားတူဆန္ဒထုတ်ဖော်မှုတွေပြုလုပ်ခဲ့ပါသေးတယ်ခင်ဗျာ